ကချင်လူလည်ရဲ့အဖွဲ့ကရင်ကိုထိန်းချုပ်နေတဲ့အနီးကကျေးရက်စပေးဒုက္ခတိုက်စခန်းအတွင်ကမိလောင်မှုတွေပါသွားတဲ့အိမ်၄၀နီးပါတင်လဲဆောက်လုပ်နိုင်ရဲ့အတွက်အကူအညီတွေလိုအပ်နေတယ်လို့စပေးရှောင်ပြည်သူတွေကပြောပါတယ်ကျေးရန်ဒုက္ခတဲ့စခန်းနဲ့လျှက်စင်မီရှော့ဖြစ်ပြီးအင်ဂျင်36လုံးမိသေးပါသွားပြီးလူဦးရေ183ယောက်ကမိပေးတင်ခဲ့ပါတယ်သူတို့ရဲ့အိမ်တွေမိသေးပါသွားတဲ့နောက်စစ်ဆောင်စခန်းထဲမှာရှိတဲ့စာတင်ကျောင်းတွေမှာခိတ္တနေရချထားပေးတယ်လို့စခန်းတာဝန်ရှိသူကပြောပါတယ်ကျေးရန်ဒုက္ခတဲ့စခန်းမှာကချင်ပြည်နယ်အတွင်းရှိနေရအတီးတီးကရွာပေါင်း83ရွာကပြည်သူတွေစစ်ပေးရှောင်နေထိုင်ကြတဲ့စခန်းကြီးတစ်ခုဖြစ်ပါတယ်။အင်ချီ1500ကျော်လောက်ရှိတဲ့စစ်ရှောင်စခန်းတစ်ခုဖြစ်ပါတယ်။မိဘတဲ့စစ်ပေးရှောင်ပြည်သူတွေကိုစိတ်ပိုင်းဆိုင်ရာအတွက်နှစ်တိတ်ဆွေးနွေးမှုတွေအားပေးမှုတွေကိုလည်းတည်တံ့လှုပ်ပေးနေပြီးလက်ရှိမီးလောင်သွားတဲ့အိမ်တွေပြန်လည်တည်ဆောက်နိုင်ရေးအတွက် KIO ကတပ်ဆိုင်ရာတာဝန်ရှိသူတွေနဲ့လည်းညှိနှိုင်းဆွေးနွေးမှုတွေပြုလုပ်နေတယ်လို့စခန်းတာဝန်ရှိသူကပြောပါတယ်။လိုက်စာအနည်းမှရှိတဲ့ကျင်းရစပေးရှောင်စခန်းမိလောင်မှုကမတ်လ19ရက်နေ့ညနေ3:00ခွဲလောက်မှဖြစ်ပွားခဲ့တာပါ။